ပြီးမှစပြီးဟာခေတ်ရည်စီကြောင့်ပေါ်လိုက်ပြီးတိုးတက်ပြောင်းလဲလာစေဖို့အတွက်အွန်လိုင်းကဗျာဆရာတင်းကဦးဆောင်ပြီးဇွန်လ၂၆ရက်နေ့ကပြည်မြမာရုံမှာအလုပ်ရုံဆွေးနွေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ကဗျာဟာခေတ်ဆက်ဆက်လူငယ်တွေတည်ဆောင်သွားကြမဲ့အရာလို့ပါကြောင်ပြောရတယ်။ကဗျာနဲ့လူမှုဘဝဟာတသားရဲလို့ဆိုပေမဲ့ချင်းကပ်တင်ပြရမှာပုံစံမတူတာကြောင့်လူမှုဘဝကိုချင်းကပ်
ယ်လို့သူကပြောပါတယ်ကြပြောင်းနဲ့လူမှုဘဝတော့တသားရဲပေါ့လေဒါပေမဲ့လူမှုဘဝကိုချင်းကတင်ပြရတဲ့နီလန်းနေမတူပါဘူးအဲ့တော့လူမှုဘဝကိုချင်းကတင်ပြရတဲ့နေရာမှာကြပြားဟာနီလန်းတစ်ခုဖြစ်ပါတယ်တခြားနီလန်းနေနဲ့မတူတော့တီးခြားနီလန်းဖြစ်ပါတယ်ကြပြားဟာကျွန်တော်တို့ဘဝနေ့စဉ်နေ့တိုင်းနေရာတိုင်းမှာရှိပါတယ်ကြပြားကိုတစ်နေ့တစ်ပုတ်လောက်ဖြစ်ဖြစ်ဖတ်ရင်ဖတ်တဲ့လူတွေတော်တော်အကျိုးရှိမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ခေပြန်ရေးသားကြကနေဖောက်ထွက်မှသာလင်းအသိစမ်းမှုပညာတည်းရဲ့ပေါ်ထွက်လာနိုင်မယ်လို့ဆွေးနွေးတင်ပြကြတဲ့ဒီပွဲမှာကြပြားရေးသက်25နှစ်ရှိပြီဖြစ်တဲ့ကြပြားဆရာဇေယျလင်းကဥဆောင်ခဲ့ပါတယ်။အွန်လိုင်းကြပြားဆရာအတင်းကိုထူထောင်ရတာကလည်းအွန်လိုင်းပေါ်မှာကြပြားတွေဝိထုတူတွေရေးသားမှုများပြားလာရကပြင်ပေါ်လာသူတွေရှိတယ်လို့ပျောက်ွယ်သွားသူတွေလည်းရှိတယ်လို့ဆိုပါတယ်။ကြပြားကိုအွန်လိုင်းပေါ်မှာရေးသားကြပြီးပြင်ပစာပေလောကနဲ့ချိတ်ဆက်မိစေချင်တာကြောင့်ကလောင်တက်တွေကိုလည်းဖိတ်ခေါ်တယ်လို့ကြပြားကိုမျိုးစားမခွဲပဲလက်ခံတယ်လို့ဥက္ကဋ္ဌနန်းနေတိုက်ကပြောပါတယ်အဓိကကတော့ကိုတို့ကဒီ online ပေါ်နေလာတာပေါ့နော် online ပေါ်နေလာတဲ့အခါမှာ online ပေါ်မှာကကြပြားရေးလို့အများပြားတွေ့ပါတယ်တချို့ကလည်းကြပြားစစ်စစ်ရေးတယ်တချို့ကလည်းခံစားချက်စာစုလေးတွေရေးတယ်ပေါ့နော်အဲ့ဒီအပေါ်မှာမှပဲတယောက်နဲ့တယောက်အပြန်အလှန်တိုက်ခိုက်လို့ဖြစ်နေဘယ်သူမှလည်းအကျိုးမရှိဘူးပေါ့သူတိုက်လိုက်ကိုတိုက်လိုက်နောက်ဆုံးတော့ online ပေါ်ကလည်း online ပေါ်မှာပဲပျောက်သွားကြတယ်အများကြီးပဲအဲ့တော့ကိုတို့ရည်ရချက်အနေနဲ့ကတော့ပေါ့ online ကကြပြားစာပေရေးသားတဲ့လူတွေအနေနဲ့ပြန်ပစာပေလောကနဲ့ချိတ်ဆက်နိုင်အောင်ပေါ့နော်ရေချင်းရှိတဲ့ကလောင်ရှင်တက်တွေမွေးဖွားနိုင်အောင်ကြပြားမှာတော့အမျိုးအစားရေမခွဲထားဘူးပေါ့မြန်မာကြပြားကမော်ဒန်ကြပြားလက်ကြပြားအမျိုးအစားဖြစ်ပြီးလက်ခံပါတယ်ကြပြားချစ်သူကြပြားဝါသနာပါသူမှလည်းမြောက်လို့ဘယ်လိုလက်ခံပါ